ဒီနေ့ကတော့ပြည်တော်စု Institute နဲ့ EBO မြန်မာကနေပြီးတော့ထုတ်ဝေထားတဲ့ Unity in Diversity Series 1မှာပါတယ်ပြည်တော်စုမြန်မာနိုင်ငံနဲ့တိုင်းရင်းသားလူမျိုးများမတူကွဲပြားခြင်းကပြဿနာလားခွဲခြားခြင်းကပြဿနာလားဆိုတဲ့သုတေသနဆောင်းပါးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်အမှားလားတိုင်းသားလူမျိုးများမတူကွဲပြားခြင်းသည်တမိုင်းအစဉ်အလာဆင်းသက်မှုဘာသာစကားယဉ်ကျေးမှုဓလေ့ထုံးစံများမတူကွဲပြားခြင်းမှဆင်းသက်လာခြင်းဖြစ်ပါသည်ခွဲခြားခြင်းကတော့လူသားတို့၏အတွေ့အမြင်များအယူအဆများဖြစ်လာခြင်းဖြစ်ပါသည်ပြဿနာကဘယ်အရာလဲဟူသောမေးခွန်းကိုဖြေဆိုရရင်ခွဲခြားခြင်းကသာပြဿနာဖြစ်ကြောင်းရှင်းရှင်းလင်းလင်းဆိုနိုင်ပါသည်တိုင်းသားလူမျိုးများမကွဲပြားရလေအောင်တမျိုးတည်းဖြစ်ရလေအောင်လုပ်စီခြင်းမှမဖြစ်နိုင်သောအတွေးခေါ်ဖြစ်သည်မတူကွဲပြားခြင်းအားတစ်ခုတည်းအဖြစ်တူညီသွားစေရန်ဆွမ်းဆောင်နိုင်ခြင်းမရှိတော့လေခွဲခြားခြင်းဖြစ်သည့်လူအတွေးခေါ်များအယူအဆများကိုပြုပြင်သွားနိုင်ရန်မှာဖြစ်နိုင်ခြင်းရှိကြောင်းတွေ့နိုင်ပါသည်ပြဿနာကိုဖြေရှင်းရန်မြမလူမှုအတိုင်းအဝိုင်း၏တွေးခေါ်အယူအဆမြမနိုင်ငံသားဟူသည့်အသေးပေအပေါ်ဖွင့်ဆိုချက်များကိုပြန်လည်သုံးသပ်ညှိနှိုင်းမှုလိုအပ်လာကြောင်းတွေ့မြင်ရပါသည်သို့ဆိုလျှင်ခွဲခြားခြင်းကိုမည်သို့မည်ပုံပြုပြင်သွားကြမည်ဟူသောမေးခွန်းကိုဖြေဆိုနိုင်ရန်ကြိုးပမ်းအားထုတ်ရပါမည်ယခုစာတမ်းသည်ယင်းအချက်ကိုဖြေဆိုနိုင်ရန်ကြိုးပမ်းအားထုတ်သည်ကိုတွေ့ရမည်ဖြစ်ပါသည်။ယနေ့မြန်မာနိုင်ငံသည်တိုင်းရင်းသားများလူမျိုးစုအရေးဖြစ်သည့်မျိုးသားပြန်လည်ရည်များစီရီကိုအကောင့်တည်းဖွင့်နိုင်ရန်ကြိုးပမ်းနေသည့်ကာလဖြစ်သည့်နှင့်အညီယခုစာတမ်းသည်တုံတရာအကျိုးပြုနိုင်မည်ဟုယုံကြည်မိပါသည်။မတူကွဲပြားနေသောလူမျိုးများကိုလူမျိုးတစ်မျိုးတည်းဖြစ်အောင်ကြိုးပမ်းအားထုတ်နေခြင်းထက်မတူကွဲပြားမှုများဖြစ်သည့်ခြားနားနေမှုများကိုအရှိတရားအတိုင်းလက်ခံလျက်ခွဲခြားခြင်း၊လွှမ်းမိုးခြင်း၊ချုပ်ကန့်ခြင်း၊အင်အားဖြင့်ဖိနှိပ်ခြင်းစသောလွဲမှားသည့်နှစ်ပေါင်း80ကျော်တိုင်အောင်မအောင်မြင်ခဲ့သည့်ခွဲခြားမှုများကိုပြန်လည်ပြုပြင်ရမည်အချိန်ခါသည်ပြည်တော်စုဟူသောမြန်မာနိုင်ငံအဖို့လက်ငင်းလိုအပ်ချက်တစ်ခုအဖြစ်ရှုမြင်ရတော့မည်ဖြစ်ပါသည်ခွဲခြားမှုများကိုပြန်လည်ပြုပြင်ရမည်အချိန်ခါသည်ပြည်တော်စုဟူသောမြန်မာနိုင်ငံအဖို့လက်ငင်းလိုအပ်ချက်တစ်ခုအဖြစ်ထပ်မံရှုမြင်ရန်အရေးတကြီးလိုအပ်လာပါသည်ကိုယ်တိုင်ကတိုင်းရင်းသားလူမျိုးတမျိုးမျိုးဖြစ်နေပါလျက်နဲ့ကိုယ့်ကိုယ်ကိုတိုင်းရင်းသားအဖြစ်မေ့လျော့နေခြင်းတိုင်းရင်းသားဖြစ်ရခြင်းသည်တဆင့်နှိမ်သောလူမျိုးဖြစ်ရခြင်းဟူသောအမည်များသည်အတော်များများသောဒုပုဂ္ဂိုလ်များထံတွင်ဆွဲကပ်နေကြောင်းတွေ့ကြုံများအရာတွေ့ခဲ့ရသည်1998ခုနှစ်ဟုခန့်မှန်းမိသောကာလတစ်ခုလုံးစီသို့ပြန်လည်အမှတ်ရနေမိသောမြင်ကွင်းတစ်ခုကိုပြန်လည်ဖော်ပြလိုပါသည်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဌာနချုပ်ရုံးတွင်ကျင်းပသည့်ပြည်တော်စု၏အခမ်းအနားသို့တက်ရောက်ရန်ကရင်ကချင်ရခိုင်ရှမ်းဝစ်စုံများဖြင့်ရောက်သွားသောအခါအိရှင်ပါတီဝင်များကအားရဝမ်းသာစွာတိုင်းသားတွေလာပြီဟိတိုင်းသားတွေလာပြီဟိဆိုသောကြွေးကြော်သံများကိုကြိုဆိုခဲ့ကြပါသည်တွေးမိသည်မှာအခမ်းအနားသို့တက်ရောက်ကြသောကချင်ကရင်ရခိုင်ရှမ်းတွေကတိုင်းရင်းသားတွေဖြစ်နေကြပြီးအားရဝမ်းသာတော်ဟိကြိုဆိုနေကြသောကိုယ်တိုင်ကသူတို့ကိုသူတို့တိုင်းရင်းသားလူမျိုးတစ်မျိုးဖြစ်နေသည်ကိုမေ့လျော့နေကြပုံကိုကွက်ကွက်ကွင်းကွင်းမြင်လိုက်မိခဲ့ပူပါသည်သူအဖြစ်ပြက်သည့်ခွဲခြားခြင်းဖြစ်သည်ဟုဆွဆွဲရန်မတင်တော့လဲမှားယွင်းနေသောဖြတ်တန်းမှုအတွေးခေါ်များအဖြစ်ပြန်လည်ပြင်ဆင်ရန်ကြိုးပမ်းအားထုတ်ရမည်အရေးကြီးကိစ္စတစ်ခုအဖြစ်ရှုမြင်မိပါသည်အရေးကြီးသောနောက်အချက်တစ်ခုမှာမိမိကိုမိမိတိုင်းရင်းသားဟုခံယူလိုက်ရင်တစ်ဆင့်နှိမ်သွားသည့်လူတဦးအဖြစ်ခံစားနေရခြင်းဖြစ်ပါသည်ယင်းအချက်သည်ဤစာတမ်းကရှာဖွေနေသောခွဲခြားခြင်းကိုကုစားရမည်အချက်ဖြစ်ပါသည်ကိုယ်ကိုတိုင်းရင်းသားတူအဖြစ်ရှုမြင်လိုက်ရခြင်းကမိမိ၏ဂုဏ်သိက္ခာတစ်ခုကိုဆွံ့လွတ်လိုက်ရသည့်ခံစားချက်မျိုးမရှိစေရန်ကုစားဖို့လိုအပ်ပါသည်မှန်စစ်စစ်တိုင်းရင်းသားလူမျိုးအားလုံးသည်မြန်မာနိုင်ငံသားဖြစ်သည်ဟုသောအယူအဆကိုပြန်လည်ထူထောင်ဖို့လိုအပ်လာပြီဖြစ်ကြောင်းသုံးသပ်နိုင်ပါသည်လူမျိုးတစ်မျိုးတည်း၏တမိုင်းကိုမြန်မာနိုင်ငံ၏တမိုင်းအဖြစ်ပုံဖော်နေခြင်းသည်ယနေ့ကဲ့သို့ပွင့်လင်းလာသည့်ခေတ်အခြေအနေနှင့်မတင့်တော်တော့ပေအကယ်၍သာလူမျိုးတစ်မျိုးတည်းကတိဆောက်ခဲ့သောနိုင်ငံဖြစ်သည်ဟုဆိုခဲ့လျင်နာမည်ကျော်ပင်လုံစာချုပ်ကိုချုပ်ဆိုဖို့လိုအပ်ခဲ့မည်မဟုတ်ပေမိမိ၏လူမျိုးစွဲကိုအခြေပြုလျက်နိုင်ငံတော်ကိုထူထောင်ခဲ့သည့်အမှားကြောင့်ယနေ့အခါအမျိုးသားပြန်လည်ညှာစီလုပ်ငန်းများကိုအပူတပြင်းဆောင်ရွက်နေရခြင်းဖြစ်သည်ဟုသုံးသပ်နိုင်ပါသည်မိမိ၏ခွဲခြားမှုကြောင့်အခြားလူမျိုးများအဖို့ဆက်လက်ရှင်သန်ရည်တည်နိုင်ရန်မိမိလူမျိုးအရေးကိုပုံမအာရုံစိုက်အားထုတ်ကာကိုအလားကြားရသည်မှာတဘာဝကြကြဖြစ်ရတာဖြစ်ပါသည်ထိုကဲ့သို့မတူကွဲပြားမှုကိုအခြေခံလျက်ခွဲခြားမှုကကြီးထွားလာသောအခါနိုင်ငံတော်၏လူအတိုင်းအဝိုင်းသည်ပဋိပက္ခများအတွင်းတန်နေရာလေလျက်နောက်ဆုံးတွင်ကြာရှုံးရသည့်အခြေအနေမျိုးကိုဆက်ရောက်ရသည်မှာမြင်သာပါသည်မြန်မာနိုင်ငံ၏အရှိတရားတစ်ခုအားဖော်ပြလိုပါသည်
ကဘာပေါ်တွင်တိုင်းနာလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းအများဆုံးနိုင်ငံတစ်နိုင်ငံအဖြစ်ရှိနေသည်မှာအဲကြောင့်ဒီထိုမိကုန်းကိုအမှန်တရားတိုင်းဖြည့်ဆို့လိုက်ပါကကုစားရမည့်လမ်းစဉ်ကိုထင်ထင်ရှားရှားတွေ့မြင်နိုင်မည်ဟုမိပေါင်းထုတ်ပြလိုပါသည်လူမျိုးတစ်မျိုးအားရောနှောပြည့်ရန်ဝါမျိုးပြည့်ရန်မှာအလုံးမလွယ်ကူသောကိစ္စဖြစ်ပါသည်လှုပ်သင့်လှုပ်အပ်သောလှုပ်ရမျိုးလည်းမဟုတ်ပေယနေ့ကာလတွင်ပျောက်ကွယ်လူနီးနီးဖြစ်နေသောလူမျိုးစုငယ်များကိုကမ္ဘာလောကကြီးထဲမှပျောက်ကွယ်မသွားစေရန်ဝိုင်းဝန်းကူညီနေရသည့်ခေတ်ဖြစ်ပါသည်မြန်မာနိုင်ငံတွင်လည်းပျောက်ကွယ်လူနီးနီးဖြစ်နေသောလူမျိုးစုငယ်များကိုမပျောက်ကွယ်သွားအောင်ကာကွယ်ရမည့်အချိန်လည်းဖြစ်ပါသည်။စင်ရှင်သုံးသက်နိုင်ရဲ့အီစာရန်ကအထောက်အကူပြုလိမ့်မည်ဟုယူဆမိပါသည်။ပြည်တော်စုမြန်မာနိုင်ငံရှိတိုင်းသားလူမျိုးများမတူကွဲပြားနေခြင်းကိုလက်ခံလျက်အကျိုးမပြုလို့သည့်ခွဲထွက်ခြင်းကိုအဆုံးသတ်ပိတ်ပင်ပြီးအားလုံးတူညီသည့်အခွင့်အရေးအောက်တွင်တသွေးတည်းတသန်တည်းစိတ်ဓာတ်များပြန်လည်ရှင်သန်ထမြောက်လာအောင်ကြိုးစားရမည့်အချိန်ဆိုင်ရောက်နေပြီဖြစ်ကြောင်းဖော်ပြလိုက်ပါသည်ဆိုင်ညွန့်လေဒုက္ခရန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်အချင်းချုပ်မိတ်ဆက်အီစာရန်အားရေးသားထုတ်ဝေရခြင်းအဓိကရည်ရွယ်ချက်မှာမျိုးသားပြည်လည်ညာစီရေတိုင်းသားစီလုံးညီညွတ်ရေးနေမြန်မာနိုင်ငံအတွင်းရှိနိုင်ငံသားအယောက်စီတိုင်းနဲ့တိုင်းသားလူမျိုးတည်တည်တို့အားဒန်းလူရည်လူရရှိမှုကိုအာမခံပေးနိုင်ပြီးဒီမိုကရေစီဖက်ဒရယ်စနစ်တို့ဥတီကြိုးပမ်းနေသောကာလတွင်မြန်မာနိုင်ငံ၏မတူကွဲပြားမှုနှင့်ဆက်ဆက်အကြောင်းအရာများကိုကံကြွယ်ပြေရှင်းရပါမြေပြင်တွင်ဖြစ်ပေါ်နေသောအနေအထားနှင့်လိုက်လျောညီထွေမှုမရှိစွာကံကြွယ်ပြေရှင်းခဲ့ခြင်းတို့၏အကျိုးသက်ကြောင်းလွတ်လပ်ရပြီးသားအတိတ်ကာလမှစတင်ခဲ့ပြီးလက်ရှိတိုင်အမြင့်တွယ်နေသည့်ဖြစ်သောလူမျိုးရေးမယုံကြည်မှုများအာဃာတများနှင့်လူမျိုးရေးခွဲခြားမှုများလက်တွေ့အထားအနေအထားဖြင့်ယုံညီစွာစနစ်တကျကံကြွယ်ပြေရှင်းရတွင်အထောက်အကူဖြစ်စေရန်ဖြစ်ပါသည်စာရင်းအပိုင်း1တွင်တိုင်းသားဟူသောဝေါ်ဟာရာအားခေတ်အဆက်ဆက်သုံးလုံးလာပုံနှင့်လက်ရှိမြန်မာနိုင်ငံ၏လူမှုအတိုက်အဝန်းအစုံမှမတူညီသောအမြင်များဖြင့်အဓိပ္ပာယ်ပေါ်ဆောင်ရှုမြင်နေကြပုံများဆက်လက်၍လည်းတိုင်းသားလူနည်းစုဌာနေတိုင်းသားလူနည်းစုစသည့်ဝေါ်ဟာရာတို့အားမြန်မာလူမှုအတိုင်းအဝန်းအဖက်ဖက်မှအဓိပ္ပာယ်ဖွင့်ဆိုသုံးလုံးကြပုံကိုတွေ့ရပြီးဖြစ်ပါသည်စာရင်းအပိုင်း1တွင်လွတ်လပ်ရေးရပြီးချိန်မှစတင်ကအစိုးရအဆက်ဆက်မှမြန်မာနိုင်ငံအတွင်းရှိနိုင်ငံသားအယောက်စီတိုင်းနဲ့တိုင်းသားလူမျိုးအသီးသီးတို့အားကိုစားပြု၍အကျိုးပြုသောနိုင်ငံတော်တည်ဆောက်ခြင်းအစားဗမာလူမျိုးတစ်မျိုးရဲ့အမျိုးသားရေးလက္ခဏာကိုသာအခြေပြုပြီးအမျိုးသားရေးလက္ခဏာတည်ဆောက်ခဲ့ခြင်းကိုလှုပ်ဆောင်ခဲ့ကြပုံအကျိုးဆက်အနေဖြင့်လည်းဗမာပြည်သားရခြင်းဗမာဖြစ်ရခြင်းသည်အများပြည်သူနှင့်သက်ဆိုင်သောအဆောက်အအုံများဖြစ်သည့်အုပ်ချုပ်ရေးရန်ရာအဆင့်ဆင့်တွင်အခွင့်ထူးကံလူရန်းသားတရက်တစ်ပွဲအမြင့်တွေအသားချနေသောဗမာမဟုတ်သောတိုင်းသားလူမျိုးတို့အဖို့မှာဘူးထိုစနစ်အကျိုးသက်ကြောင့်အလိုအလျောက်တွင်အခွင့်အရေးနှင့်ရပိုင်ခွင့်များဆုံးရှုံးနေရကြပုံကိုရေးသားတင်ပြထားပါသည်။ဘိုင်း3အနေဖြင့်အီစာရန်တွင်မြန်မာနိုင်ငံအတွင်းရှိတိုင်းသားလူမျိုး135မျိုးရှိသည်ဟုသောအယူအဆအားလက်တွေ့အနေအထားနှင့်တာဟဇာတာမဖြစ်မှုများကိုလေ့လာသုံးသပ်ထားပါသည်။စာရန်၏အပိုင်း4တွင်2008ပြည်တော်စုသမ္မတမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေအရမြန်မာနိုင်ငံတိုင်းသားလူမျိုးများအားလူမျိုးဖြစ်တည်မှုပေါ်အခြေခံ၍နိုင်ငံရေးအရအတိမတ်ပြုမှုများနှင့်အခွင့်အရေးများပေးအပ်ထားပုံများကိုထည့်သွင်းသုံးသပ်ထားပါသည်